Alo mingla nya jang li ba ti to ku ye di ma bo no alo kli ya le ne show ni ro to le ma ji ya de bu tai le ma ji bi bu bo no friend တွေတငယ်ချင်းတွေကိုလည်းတီးတန့် like ကလေးတွေ comment လေးပြန်ပေးပါအောင်မယ်နည်းနည်းလေးဒီရက်ကလေးကိုကိုကလည်းမအားတော့ဘောနော်မအားတော့ခဏလေးဝင်ကြည့်လိုက်ပြန်ထွက်လိုက်ဖြစ်နေတော့တေချာလေးမလုပ်ပြရသေးဘူးနော်တငယ်ချင်းတွေကိုလည်းပြန်ပြီးအပ်ပေးရအောင်မလေးပြန်ပြီးတော့ comment လေးရေးပေးရအောင်မယ် like ကလေးတွေပေးအောင်မယ်ပေါ့ရှင်အကောင့်နဲ့တငယ်ချင်းတွေစိတ်မဆိုးပါနဲ့လို့ခဏလေးစောင့်ပြီးပါလို့အားမယ်ရက်ကလေးတရက်ကိုပြောပြအောင်မယ်မနေ့ကကျမတို့တငယ်ချင်းအုပ်စုတွေအလွဲလေးတခုပြောပြအောင်မယ်မနေ့ကတငယ်ချင်းတွေကမဆုံးဖြစ်တာလည်းကြာပြီလို့ကိုယ်တွေအလိုတကူတကချိန်မှဆုံးဖြစ်ကြတာလေမိသားစုရေးစီးပွားရေးလူမှုရေးတွေနဲ့ရှုပ်ရှဲတွေခန့်နေကြတော့မနေ့ကတငယ်ချင်းတွေဖုန်းဆက်ပြီးမုတ်စားမဲကပီတဲမှာရှောက်လဲကြမယ်ပတ်ကြမယ်ပေါ့ကွယ်အလိုနဲ့ချိန်လိုက်တာအဲ့မှာချိန်တာကိုကျန်တဲ့မမတွေကသိတယ်ကျမတို့အဖွဲမလွဲမဖြစ်မမတော့မသိဘဲနဲ့ကျမကိုသူ့ကိုမွေးနေဖိတ်ပါတယ်လို့ထင်ပြီးတော့ကျမကိုမွေးနေလက်ဆောင်ပေါ့ရှင်ဝယ်လာတာလှရနော်ချစ်စရာလေးဝမ်းဆက်ကလေးအဲ့နဲ့ကျမလည်းသူ့မိတယ်မာကြီးလို့မာကြီးပေါ့နော်သမီးမွေးနေနှစ်တိုင်းလာနေကြလေလို့မာကြီးမမှန်းမိဘူးလားလို့မွေးနေရောက်သွားလို့3လကြီးတောင်လိုသေးတယ်လေလို့ကျန်တဲ့မတွေရီတာပေါ့ကွယ်သူ့ရဲ့အလွဲလေးကိုအားနဲ့ကွာပေါ့သမီးစိတ်ဆိုးတယ်တိလားလို့မာကြီးသမီးမွေးနေမှတ်ထားဘူးလို့မဟုတ်ပါဘူးပဲတဲ့ငါတဲ့အဲ့လိုမဟုတ်ပါဘူးတဲ့နင်မွေးနေကြိုးလုပ်တဲ့ထင်လို့ပါညာလို့အဲ့မှာကိုပိုးရီကျင်သွားစဉ်းစားကြည့်တယ်မွေးနေကို3လကြီးတောင်ကြိုးလုပ်เสียလိုလားလို့အားနဲ့ပဲဒါလို့ဘာအတွက်လဲလို့ဆိုမွေးနေအတွက်ဝယ်လာတာတဲ့အဲ့မွေးနေတော့မဟုတ်ဘူးလို့အဲ့တော့သမီးကလို့ယူထားလိုက်တော့မယ်လို့အဲ့နဲ့ကိုကကွယ်လက်ဆောင်တစ်စုံရပါဗျာရောဝမ်းနေလိုက်တာချစ်မကြီးစိတ်ထဲမကောင်းပြီလားသမီးတစ်စုံရပါပြီအားနဲ့ကိုကဒီဟာလေးကိုလည်းအပိုင်သိမ်းထားတယ်။မာကြီးလို့မွေးနေကြမွေးနေလက်ဆောင်တက်တက်ပြန်ပေးရမှာနော်လို့အဲ့ဒါနဲ့မမလွဲလေးရသူကသူသဘောကြီးကြာပြီအေးပါဟဲတဲ့ငါပေးမှာပါတယ်နင်ရလဲမွေးနေကြမွေးနေတက်တက်ပြန်ပေးပါမယ်တဲ့အဲ့လိုကျမတို့အဖွဲမှာလေမလွဲရမပြီးတော့မမချော်အဲ့လိုအမြဲတမ်းလွဲနေကြတကယ်သူလွဲတာလေးကချစ်ဖို့ကောင်းပါတယ်စေတနာလွဲလေးသူစိတ်ထင်ကသူကအမြဲတမ်းကိုခေါ်ရင်မွေးနေလို့ပဲထင်နေတယ်အမကိုမွေးနေကိုအမြဲတမ်းလာနေကြတယ်သူကကိုခေါ်လိုက်ပြီဆိုသူကမွေးနေလို့ထင်တာတကယ်ချစ်မရေကျေးဇူးတင်တယ်သိလားဒါပေမဲ့သမီးကူမွေးသေးပါဘူးချစ်လို့လာကြွားတာလာကြွားပြတာချစ်မရေလက်